တနင်္သာတိုင်းဒေသကြီးတနင်္သာမြို့နယ်ပြည်ချင်းရေးနဲ့ပြည်သူဆက်ဆံရေးဦးစီးဌာနဝန်ထမ်များကယနေ့2023ခုနှစ်ဇူလိုင်လ3ရက်နေ့မှာကြောက်ရွံ့ခဲ့မြန်မာမျိုးသမီးများနေကိုဂုံပြုသောအဖြစ်ကျမကြီးရအစစ်တမ်းတူညီစွာဖြင့်နိုင်ငံတကာအစစ်တီဆွမ်းဆောင်နိုင်ခဲ့ကြတဲ့မြန်မာမျိုးသမီးများအကြောင်းကိုပညာပေးတော်ရှုစီစဉ်ဖြင့်ဇူလိုင်လ3ရက်နေ့မွန်းလွဲ၂နာရီခွဲချိန်က ညနေလူလူချေပြုဖို့ဌာနကွန်မြူနတီစင်တာခမ်းမှာအထက်မှာကျင်းမှာပြုလုပ်ခဲ့ပါတယ်။အဲ့ဒီအသိပညာပေးစီစဉ်မှာပြည်ချင်းရင်းနဲ့ပြည်သူဆက်ဆံရေးဦးစီးဌာနမှာ ပြည်သူများအားပုံမှန်သိစေပြနေကြဖြစ်တဲ့အသိပညာပေးတော်ဆိုးဆွေးနွေးပွဲစီစဉ်ကနေပြန်လည်ကြိုဆိုလိုက်ရပါတယ်ရှင်။ယခုလက်ရှိမြေမောက်ကာလမှာတော့မြန်မာမျိုးသမီးများဟာမော်တော်ထမ်းမတရွေးဖြင့်အမျိုးသားများနဲ့အရေးပေါ်တန်းပြီးမိမိအကျိုးအများအကျိုးကိုတည်ပို့ဆောင်ရွက်နေကြတာမြင်တွေ့ရမှာဖြစ်ပါတယ်ရှင်။ဒါကြောင့်မို့လို့ဒီကနေ့2023ဇူလိုင်လ3ရက်နေ့မှာကြာရောက်တဲ့မြန်မာမျိုးသမီးများနေကိုဂုဏ
ထူးခြားစွာဂုတ်ပြုဖော်ပြထားတဲ့မြန်မာမျိုးသမီးများကြောင်းကိုယနေ့ခေမျိုးဆက်တဲ့မျိုးသမီးများဂုတ်ယူအားကြားတာဖို့ထားတဲ့စေဖို့ရည်ရွယ်ပြီးပညာပေးတော်ဆိုးစီစဉ်ကိုပြကြရင်နဲ့ပြည်သူစစ်ဆေးရေးဦးစီးဌာနမှာဒုတိယဦးစီးမှုကျမတော်သေးသေးခိုင်နဲ့စာကြည့်တဲ့လက်ထပ်တော့အင်အားပြကျမတော်သေးစီပဲယူတော့ကဆွေးနွေးတဲ့ပြန်ပေးသားမှာဖြစ်ပါရဲ့ရှင် ပထမဦးဆုံးဖော်ပြပေးချင်တာကမြန်မာနိုင်ငံရဲ့တပ်ဖွဲ့တမိုင်းမှာပထမဆုံးအမျိုးသမီးရဲမှုကြီးဒေါ်အောင်မယင်မီအကြောင်းပဲဖြစ်ပါတယ်။သူမဟာမြန်မာနိုင်ငံရဲ့တပ်ဖွဲ့နိုင်ငံကျော်ဖြတ်မှုခေဌာနကြီးသုတေသနစီမံကိန်းနဲ့အုပ်ချုပ်ရေးဌာနမှာဌာနမှူးတာဝန်ကိုထမ်းဆောင်ခဲ့သူဖြစ်ပါတယ်။ဒီနေရာမှာမြန်မာနိုင်ငံရဲ့တပ်ဖွဲ့တမိုင်းတဆောင်မှာအမျိုးသမီးတယောက်အတွင်းအမြင့်
ညီချင်းရေးတကားတော့ကိုဖွဲ့ပေးခဲ့တယ်ချစ်တောင်တန်းဖလန်းမျိုးကမိုက်ချစ်ချစ်ចောင်းကိုဆွေးနွေးပေးခြင်းပါတယ်သူမကမြန်မာနိုင်ငံညီချင်းရေးလုပ်ငန်းစဉ်တစ်ဆောင်မြင်းနာဆုံးညီဆွေးနွေးပွဲများမှာအာဃာတတွေအတိတ်တွေကိုတိတ်မှထားခဲ့ပြီးအနာဂတ်ကိုစိတ်ဆူ၍ရုပ်ကြည်မှုတိစောက်ကြပြီးနိုင်ငံရေးနဲ့ပဲဖြစ်စေစေချင်သူဖြစ်ပါတယ်ဒီတစ်ခါမှာတော့အပြည့်ပြည့်ဆိုင်ရာဂျူဒ
ဝဒနာပါလောလာတယ်မြောင်မြောင်မြို့သူလေးမခေချမ်းမြို့သူဟာမြို့နယ်အစပြိုင်ပွဲတွေကိုအသက်16နှစ်မှာစတင်ပြိုင်ခဲ့ပါတယ်ပြိုင်ပွဲတိုင်းဆွေစိတ်စုရခဲ့တာကြောင့်အသက်23ချောင်းနှစ်မှာနိုင်ငံတကာအသိအမှတ်ပြုဂျူဒိုအမျိုးသမီးတိုင်ဖြစ်ရွေးချယ်ခဲ့ရပြီးအသက်ငယ်ဆုံးနိုင်ငံတကာအသိအမှတ်ပြုမြန်မာနိုင်ငံသူတို့ဦးပဲဖြစ်ပါတယ်ရှင် အာစာပါရမဆုစင်ကာယပလနဲ့ကာယကြက်ခိုင်မှုအလားမဲ့နန်လောခန်အကြောင်းကိုပြပြပေးချင်ပါတယ်ရှင်မန္တလေးသူလည်းဖြစ်စံတန်းရေးသူလည်းဖြစ်တဲ့နန်လောခန်ကတော့အာစာနိုင်ငံတော့အတော်များများဝေပြိုင်ခဲ့ကြတယ်2019ခုနှစ်အာစာအစစ်ကာယပလနဲ့ကာယကြက်ခိုင်မှုပြပွဲမှာပါရမဆု 2016ခုနှစ်နံပါတ်၄အစီ2016ခုနှစ်ကမ္ဘာပြိုင်ပွဲတွေနံပါတ်6ရခဲ့ပါတယ်ပါရမဆုနိုင်ငံတကာပြိုင်ပွဲမှာ မြန်မာတွေအတွက်ဂုံယူဖရာကာယကြက်ခိုင်မှုအလားမဲ့ဖြစ်ပါတယ်ရှင်ဒီတစ်ခါမှာတော့ခွဲခြားဆစ်ဆံမှုတွေကိုပညာလင်းနဲ့ကြော်လွှားနိုင်ခဲ့သူကိုရဲကျောင်းသူဘဝတက်ကအမြင့်အာရုံဆုံးဆုံးနေသူမအေးချမ်းအောင်ရဲ့ဂျိုးပန်းအထုံးမှုတွေကိုဆွေးနွေးတက်ပြပေးသွားမှာဖြစ်ပါတယ်ရှင်သူမဟာ2016ခုနှစ်အထက်တန်းဆောင်မေးပွဲကိုဂုတ်ထူးသုံးပါသားနဲ့ထူးခြေစွာအောင်မြင်ခဲ့ပြီးဝိဇ္
ကျမတို့အားကြလေးစားစရာပါပဲရှင်ခုတယောက်ကတော့ရေးဘော်လူနာများစင်တာဘွဲ့အတွင်းကုညီပေးနေသူဆဆပါပါအမျိုးသမီးလူနာတေရေမောက်သူမဆွေကြောင့်ဆိုသူနဲ့မေးဆက်ပေးချင်ပါတယ်ရှင်ဒီမှာဟာရန်ကုန်မှာနေပြီးလူမှုရေးပရဟိတလုပ်ငန်းအဖြစ်နိုဘယ်ဟာစင်တာရေးကုညီမှုအသင်းကိုဖွဲ့စည်းပြီးတော့လူနာတေရေမောက်အဖြစ်လူနာတွေရဲ့စေတနာဝါထမ်းတွေရဲ့အသက်ကိုကတ်တည်ပေးနေတဲ့ပီတိဘုဆာပရဟိတသမားဥပဒေ
ويغباتان تاتي توكا زيدي دو بيما مي دو مسو وياجي سوليلا ناي فوتوي لتي بيدا ما فيبارشي ألوغو جيزو دي مارشي